มิงลาวาชินดีวิดีโอลิมาโรนี่เป็นยามีมีเนทโลดเดเอจีเอโปรดเดเรกามา LG เกติดามาปาวเนี่ย LG Hygiene Fresh เอจังโอเปียบีตามาเป็นพิบาร์เนี่ยเออเกติดามาโซลูชินအတွင်းဘက်မှာ A B ရောဆိုးဆွနေတာဖြစ်တဲ့အတွက်ဘက်တီးရီးယားတွေပိုပြီးတော့ပေါက်ဖွာလာနိုင်ပါတယ်။ဒီလိုမျိုးအချိန်ကြာလာတဲ့အခါမှာရေခဲတက်တာရဲ့အတွင်းဘက်မှာတန်ရှင်းရေလောက်တာလည်းအားနည်းတယ်ဆိုရင်ဒီဘက်တီးရီးယားတွေကနေတဆင်မှုန်နှံ့နေဆွဲတာပြီးလို့ရှိရင်အစားအစာတွေမလက်တာဒါမျိုးတွေဖြစ်လာနိုင်ပါတယ်။အဲ့တော့ AG Hygiene Fresh နဲ့ကအနက်ဆုတ်ပိုးတက်ပေးပြီးတော့ဘက်တီးရီးယားတွေကို 99.99% ထိဖယ်ရှားပေးနိုင်ပါတယ်။အဲ့တော့ဒီလိုမျိုးဖယ်ရှားပေးနိုင်အောင် AG ရဲ့ Hygiene Fresh နဲ့ကဘလို့လုပ်လို့လဲဆိုတာကြည့်လိုက်ရအောင်ပါ။ဒီ AG Hygiene Fresh နဲ့မှာဆိုလို့ရှိရင်ဖစ်တာ၄ဆင့်ပါဝင်ပြီးတော့နံပါတ်၁ဖစ်တာကဖုံမှုန်တွေကိုစစ်ထုတ်ပေးတယ်နံပါတ်၂ဖစ်တာကတော့မှုတက်စေတဲ့မှုအမုံလေးတွေကိုစစ်ထုတ်ပေးတယ်နံပါတ်၃ဖစ်တာကဘက်တီးရီးယားတွေကိုစစ်ထုတ်ပေးပြီးတော့နောက်ဆုံးနံပါတ်၄ဖစ်တာကတော့အနံ့ဆိုးတွေကိုဖယ်ရှားပေးနိုင်ပါတယ်သူ့ရဲ့နောက်မှာရှိတဲ့အားကောင်းတဲ့ fan နဲ့လည်းဒီအနံ့နေမှုတွေကိုစစ်ထုတ်ပေးနိုင်ပါသေးတယ်ဒါအပြင်ရှေ့မှာရှိတဲ့ဖစ်တာ၃ခုကိုဂျင်းစင်းအရင်နဲ့ထပ်လောင်းပြုလုပ်ထားတာဖြစ်လို့အစားအစာတွေကိုပိုပြီးတော့ healthy ဖြစ်အောင် support ပေးနိုင်ပါသေးတယ်ကဲအခုပြပြပေးခဲ့တာကတော့ AG ရေခဲတက်တာတွေမှာပါဝင်တဲ့ LG Hygiene Fresh နဲ့အကြောင်းကိုဗဟုသုတအနေနဲ့မျှဝေပေးခဲ့တာပဲဖြစ်ပါတယ်။အဲ့တော့ဒီလိုမျိုး electronic ပစ္စည်းတွေနဲ့ပတ်သက်တဲ့ဗဟုသုတရဖို့အကြောင်းအရာလေးတွေကိုသိရှိချင်တယ်ဆိုရင်တော့ Home Electronic ရဲ့ Facebook Page နဲ့ YouTube မှာဝင်ရောက်ပြီးတော့ကြည့်ရှုနိုင်ပါတယ်။ဗီဒီယိုလေးကိုကြည့်ရှုခဲ့တဲ့အတွက်လည်းကျေးဇူးတင်ပါတယ်ရှင်။